ပြည်သက်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့နိုင်ငံကျော်တရုတ်ဆောင်နန္နာလိုင်နဲ့တရုတ်ဆောင်မောင်တို့ရဲ့ဖခင်ဖြစ်သူရဟန်းတိန်ကျောင်းတရက်ကကြီးဦးချိန်လိုင်ရဲ့နောက်ဆုံးစာပနာမြင်ကွင်းခန်းနာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အကယ်ဒမီနန္နာလိုင်နဲ့ရုပ်ရှင်တရုတ်ဆောင်မောင်တို့ရဲ့ဖခင်ဖြစ်သူရဟန်းတိန်ကျောင်းတရက်ကကြီးဦးချိန်လိုင်ရဲ့နောက်ဆုံးခီးကိုဒီကနေ့မတ်လ15ရက်နေ့ကရန်ကုန်မြို့ရေဝေးတုတ်တန်မှာမိသကြိုခဲ့တာဖြစ်ပါတယ်တရုတ်ဆောင်နန္နာလိုင်ရဲ့ဖခင်ဖြစ်သူဦးချိန်လိုင်ဟာကွယ်လွန်ချိန်မှာအသက်80နှစ်ရှိပြီဖြစ်ပြီးလူကြီးရောဂါနဲ့ဆုံးပါသွားခဲ့ရတာဖြစ်တယ်လို့သိရပါတယ်။ဦးချိန်လိုင်ရဲ့နောက်ဆုံးခရီးကိုမိသားစုဝင်တွေအပြင်ရှန်နီရဲ့ဝေးကဆွေမျိုးမိသားကံဟာတွေလည်းလိုက်ပါပို့ဆောင်ပေးခဲ့ကြတာတွေ့ရပါတယ်။ဦးချိန်လိုင်ဟာမနေ့ကမတ်လ14ရက်နေ့နနက်9:15မိနစ်အချိန်မှာဘဝတစ်ပါးကိုကူပြောင်းသွားခဲ့တယ်လို့လည်းနနာလိုင်ရဲ့မောင်ဖြစ်သူတရုတ်ဆောင်စိန်ဖြိုးလိုင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေရေးသားတည်ပေးလာခဲ့တာဖြစ်ပါတယ်။ဦးချိန်လိုင်ကိုဒီကနေ့မွန်လွဲတနာရီကရန်ကုန်မြို့ရေဝေးတုတ်တန်မှာမိသကြိုခဲ့ပြီးအကယ်ဒမီနနာလိုင်ရဲ့ဖခင်ကြီးဆုံးမသွားခဲ့တဲ့အတွက်မိသားစုနဲ့အားလုံးကလည်းဝမ်းနည်းကြည်ကွင်းလျက်ရှိနေတာကိုမြင်တွေ့ခဲ့ရပါတယ်။ပရိသတ်တွေကလည်းမိဘချင်းကိုချင်းစာတဲ့အနေနဲ့ဖခင်ဖြစ်သူဆုံးမသွားခဲ့တဲ့အပေါ်နမေကျော်တရုတ်ဆောင်တွေဖြစ်ကြတဲ့နနာလိုင်နဲ့စိန်ဖြိုးလိုင်တို့အတွက်ဝမ်းနည်းစိန်မကောင်းဖြစ်နေခဲ့ကြတာလည်းဖြစ်ပါတယ်။ပပဦးချိန်လိုင်တယောက်ကောင်းရမွန်ရဘဝကိုရောက်ရှိပြီးအေးချမ်းစွာနားယူနိုင်စေဖို့အတွက်ပရိသတ်ကြီးလည်းဆုတောင်းမြတ်တာပို့တာပေးခဲ့ပါအောင်ရှင်။